မင်္ဂလာပါသမီးနဲ့မရတော့အနီနာဖြစ်ပါဒီနေ့မမေနဲ့ဆော့ပြပြီးတော့မှဖြစ်ပါတယ် like and subscribe လေးပြီးခဲ့ပါဦးတကယ်ချင်းငါလည်းဒီနေ့ရတာယူမယ်ဒါကလေးလမ်းတကယ်ချင်းအင်ကြီးလေကြရအောင်လေ Okay ငါရင်ရွေးလိုက်မယ်နော်ဟာကြတော့ကောင်းမလေးဆိုတော့ခေါင်းဝင်လေးဝင်မယ်နော်ဝဲချစ်စရာလေးဖြစ်သွားပြီဖက်လက်ကောဖက်လက်ကမပါဘူးတကယ်ချင်းပြီးရင်ငါတို့စပင်းတော့ညက်ကြမယ်လေငါစပင်းရရွှေနေပြီအေးငါလည်းညက်မယ်ငါစပီကြီးရOkay let's go ဒါမင်းခဏရစပင်းဆိုင်ခဲ့ပြီ I want to go hair styling Okay ငါမညက်တော့ဘူးနော်ငါကြည့်လိုက်လို့ရပါပြီအမဘာကီလေးတွေရာလေ trap ဖြစ်လေအဲ့ကီလေးတွေပြပေးနော်အမပြပေးပါမယ်ဒီကလေးရမင်းမကလေးပါအော်နာကြိုက်ဘူးငါရွေးမယ်ဒီဟာလေးညှက်ကြည့်လိုက်မယ်နော်ကြိုက်လှမလားလို့နည်းနည်းရှုပ်တယ်လို့ပဲနော်ဒီကေကနည်းနည်းဒီဟာလေးရောပြောင်းကြည့်မယ်ပြောင်းလို့ရပါတယ်မချစ်စရာလေးနော်ဒါပေမဲ့ဒီနားမှာကလစ်ကလေးတွေထွင်ပိုးလှမယ်နော်စပင်းအယောင်လေးပြောင်းချင်တယ်အမရလားမတီးဘူးအဲ့ဒါလေးတော့လိုက်ပြပြီးတကယ်ကြီးနေရမညက်ဘူးလားမညက်တော့ဘူးရပါတယ်မစပင်းအယောင်လေးချိန်မယ်ဘာကြောင်လေးလေဘာယောင်လေးလဲဆိုတော့ကော်ဖီယောင်လေးချိန်ချင်တယ်ဒီယောင်လေးဆိုရမှာဒါကော်ဖီယောင်ဒါကော်ဖီယောင်မဟုတ်ဘူးpink ယောင်ပဲချိန်တော့မှာကျမ pink crazy ဆိုတော့လေချစ်စရာလေး I like it so much ငါလည်းဝါပလဲတကယ်ကြီးအဲ့ဒီကေရမလောင်ကနမေဘာယောင်ချိန်ပါလေတကယ်ကြီးငါဒီကေရရှင်းကြည့်လိုက်လှတယ်တကယ်ကြီးဒါလေးလောက်လိုက်မယ် Okay အဲ့ဆိုရင်ငါတို့မုတ်သွားစမယ် Okay ငါတို့သွားကြမယ်ညာပြီးပြီလားငါတော့ပြီးဒါမေးဘိုက်စာနေပြီမရောက်သေးဘူးလားမုတ်ဆိုင်ရောက်တော့မှာပါငါလည်းတဲ့ပြီ Okay ပါအဲ့ဆိုရင်မုတ်ဆိုင်မှာဘာစားကြမှာလဲဟဲ့အဝါခပ်ကိတ်စားမယ်ခပ်ကိတ်ဟဲ့တခြားလူတွေလည်းရောက်နေလူရှုပ်လိုက်တာဆိုင်ရတယ်လူရှုပ်တဲ့ဆိုင်တွေစားချင်မှာတကယ်ချင်းမကြည့်အောင်ရောင်းတဲ့လူကလည်းမျက်နှာကြီးရတယ်ရှုပ်မဲ့ရောင်းချင်တယ်လို့မရောင်းချင်တယ်လို့လည်းကြည့်ပါအခုဆိုင်စားဆိုင်ရငါတို့တွေပဲစားတော့မယ်ဒီဆိုင်စားရုပ်ကြီးကြိုက်လို့ဒီစားမယ်ငါလည်းစားနေရလားမသိဘူးနော်အဲ့ဒါကကဲတခုလောက်မှလိုက်မယ်ထင်တယ်နော်စားချင်တယ်သူတို့နဲ့တန်းစီပြီးတော့လူပြီးတော့ကြော်စားကြမယ်လေဘယ်ရောက်သွားတာတော့မုတ်စားပါမယ်ဆိုဒီလေဟာမုတ်ဆိုင်ပြန်သွားဒီတော့ကြည့်လိုက်မယ်မုတ်ဆိုင်ဆိုရင်လည်းစားရမယ်လीနေရလဲဘာမှမလုပ်ဒါဘယ်ရောက်သွားတာတော့ကမနဲ့တကယ်ချင်းကမုတ်ဆိုင်ပြန်ပါပြီမလားမုတ်ကစားချင်နေပြီတကယ်ချင်းရတယ်ဒီပါဒီနော်နေဒီနော်ရလာမုတ်ဆိုင်ရမဟုတ်ဒီစားကြောင်လေးပြနေအဲကြောင်လေးဘိုက်ကစားနေပြီသူကနိုးတယ်နဲ့ခပ်ကိတ်နဲ့နှစ်ဆိုင်ပဲရှိရလားယအော်ဒီမှာရှိသေးတယ်ဟဲ့ဒီရုပ်ကြီးကပြုတ်ဖြီးဖြီးမလေးရှိတဲ့ပီဇာလည်းရှိတယ်နော်ဒါပါအေးလေဒါဟုတ်ဘူးဟာပါငါဟာပါကောစားတယ်စားချင်နေမှလိုက်လေစားချင်နေပြီးတော့ဘာဆိုင်လဲတကယ်ချင်းဒါလည်းမကြည့်ဘူးခောက်ဆွဲဆိုင်ပဲလားဟဲ့မဆိုင်နေရတော့များတာပဲနော်အေးဟုတ်တယ်ဒီဝယ်ပေးပါဦးတောက်မယ်ယူသွားလိုက်မယ်နော်အဆန်ဘယ်လိုရှင်းအော်သူက customer ပဲအလားသူဟုတ်ဘူးဒီအယူလည်းမတောက်ချင်အဲ့ဆိုရင်ဟမ်ဘာဂါတလုံးလောက်မှာဟမ်ဘာဂါယူလိုက်တယ်ချင်းခဏတည်းကောလေးပဲလားကိုကာကိုလာတောက်မယ်အေးထည့်ပေးအောင်ခဏနေတော့ဝါရင်စောကလူဖွဲ့သွားပေးလိုက်ခေအမချလိုက်တော့ပလီလာသူများဆိုင်မှာထိုင်ပြီးတော့ငါတို့ကဟမ်ဘာဂါတွေမှာစားနေစားပြီနော်ဟဲ့ဘယ်လိုစားရလဲလောက်ပါငါအင်ကြီးတွေကသူများတက်လာတယ်ကြည့်ဟဲ့အဲ့ဒါငါစားမှနေရပါလို့လူစားချင်လို့ပေါ့
ညအမ တ က ငယ် လာ ချင်းရတယ်ဟုတ်တယ်ဟတ်မကအေးတောင်ဝဲအေးကစားနေပြီဟဲ့ဘယ်ကဟာကြီးတော့အေးတောင်မေတငယ်ချင်း နော်ရနော် ဒါကအေးဟုတ်ပါ ခါလာလည်းမသိဘူးခဏနေဦးတော့ငချင်း ဒီမှာလားဒါပါကြီးလေအော်ဟုတ်တယ် နေပါအေးတော့ ကိုကာကိုလား ရပြီ မမြန်တော့ 你到了的，拿着过来过来，我们家的 တောက်မယ် 的， โอเคစားပြီးပြီဆိုတော့တငယ်ချင်းငါတို့အိမ်မှာစားပါတူတူသွားလောက်ကြမယ်နော်โอเคဘိုင် 啊， ဘို 路 င် 姐姐讲你，我啥了？ စားလိုက်စားပြီးရင်နှုတ်ဆက်ကြမယ်တတပါ 大家吧， နောက်စီစဉ်တွေမှာပြန်တွေ့မယ်နော် 老师是你妈变对没呢 ကျေး？ဇူးတင်ပါတယ်ရှင့် 其实他妈的是。